မိတ်ဆွေများအားလုံးမင်္ဂလာပါ။တမွန်ချိန်ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်။မီဒီယာတွေကနေမကြာခဏဖော်ပြနေတဲ့အကြောင်းအရာတစ်ခုမှာ UFO ခေါ်ပကံပြားပြန်အကြောင်းပဲဖြစ်ပါတယ်။ဖော်ပြနေကြပေမဲ့အဲ့ဒီအရာဝတ္ထုတွေဟာဘယ်လိုအရာတွေဖြစ်တဲ့ဆိုတာကိုအတိအကျပြောပြနိုင်ခြင်းလည်းမရှိပါဘူး။ထူးဆန်းတဲ့အလင်းရောင်တွေ၊ထူးဆန်းစွာရွေ့လျားနေတဲ့ပုံစံတွေနဲ့ပြန်တန်းနေတာတွေတစ်ခါတလေမှာတခုတည်းဖြစ်ပေမဲ့တခါတလေမှာအုပ်စုဖွဲ့ပြန်တန်းနေတဲ့ပုံစံတွေကိုမြင်တွေ့ရချင်းဖြစ်တယ်လို့သာဖော်ပြနိုင်ကြပါတယ်။ဟုတ်ကဲ့ဒီတစ်ခါမှာတော့ကျွန်တော်တို့ပကံပြပြန်ရဲ့တမိုင်းအကြောင်းကိုဖော်ပြပေးသွားမှာပါ။အဆုံးထိလိုက်ပါကြည့်ရှုကြဖို့ဖိတ်ခေါ်ပါတယ်ဗျ။ဟုတ်ကဲ့ကျွန်တော်တို့တင်ဆက်နေတဲ့အစီအစဉ်ကိုအပတ်တိုင်းကြည့်ရှုချင်တယ်ဆိုရင်တော့ Subscribe နှိပ်ပြီးအားပေးကြည့်ရှုနိုင်ပါတယ်ဗျ။တကယ်တမ်းဆိုရင်အခုအခေတ်အခေါ်ပေါ်ပကံပြားပြန်ဆိုတဲ့စကားစုဟာလွန်ခဲ့တဲ့နှစ်ပေါင်း50ခန့်ကစတင်ပေါ်ပေါက်လာခဲ့ခြင်းပဲဖြစ်ပါတယ်။အချိန်တိကျပြောရမယ်ဆိုရင်တော့1948ခုနှစ်ဇွန်လ24ရက်နေ့အဲ့ဒီနေ့မှာအမေရိကန်လေမှုကနက်အာနိုဟာလေယာဉ်မောင်းနေစဉ်အတွင်းပြန်တန်းနေတဲ့လက်ချမ်းကွေးပုံတံတွေကိုကောင်းကင်ပြင်မှာတွေ့ရှိခဲ့ရပါတယ်။သူကသူတွေ့ရှိခဲ့တဲ့အရာတွေဟာပကံပြားပြန်ပုံတံရှိပြီးအဲ့ဒီရင်တွေဟာပကံပြားကိုရေပြင်ပေါ်မှာရှက်တိုက်ပြစ်လိုက်တယ်လို့မျိုးရွေလျားသွားလာခဲ့တယ်ဆိုပြီးဖော်ပြခဲ့ကြပါတယ်။အဲ့ဒီအကြောင်းကိုမီဒီယာတွေကပြန်တန်းနေတဲ့ပကံပြားများသို့မဟုတ်ပကံပြားပြန်တွေဆိုပြီးဖော်ပြခဲ့ရကနေပကံပြားပြန်ဆိုတဲ့ဝါဟာရတစ်ခုပေါ်ပေါက်လာခဲ့ပါတယ်။ပကံပြပြန်ဆိုတဲ့ဝါဟာရပေါ်ပေါက်လာခါစကကောင်းကင်မှာပြန်တန်းနေတဲ့အမျိုးအမည်မဖော်ပြနိုင်တဲ့ယင်တမျိုးဟူ၍သာအတိတ်ပဲရှိခဲ့ပါတယ်။အဲ့ဒီအပြင်ပကံပြပြန်ဆိုတာတွေကလည်းငှက်အုပ်တွေကိုအမြင်မှားခြင်းမိုးလေဝသဘူပေါင်းတွေစစ်ဖက်ဆိုင်ရာယင်တွေရာသီဥတုအပြောင်းလဲကြောင့်လေတုတွင်ပေါ်လာပုံတွေစသဖြင့်အထင်မြင်မှားမှုတွေသာဖြစ်တဲ့ဆိုပြီးယူဆခဲ့ကြပါတယ်။အခုအခါမှာတော့အဲ့ဒီယင်တွေရဲ့အတိတ်ပဲမှာတဖြည်းဖြည်းကျေပြန့်လာခဲ့ပြီးဖြစ်ပါတယ်။ပကံပြပြန်တကယ်ရှိပါတယ်ဆိုပြီးခိုင်မာတဲ့တတေတာရကတွေမရှိတော့လဲဖြစ်ပြက်လာတဲ့ဖြစ်ပြက်တွေမှာစမ်းကြဲလာတယ်လို့အဲ့ဒီယင်တွေနဲ့ပတ်သက်တဲ့အယူအဆတွေ theory တွေမှာလည်းတစ်နေ့တစ်ခြားများပြားလာတာနဲ့အမျှပကံပြပြန်တွေလိုယင်ပြန်တွေတည်ရှိနေနိုင်ကြောင်းတွေးရှိမှုတွေလည်းပေါ်ထွက်လာခဲ့ပါတယ်ပထမအချက်မှာပကံပြတွေလိုယင်ပြန်တွေကိုလွန်ခဲ့တဲ့နှစ်ပေါင်း 3,000 ကျော်ကအိန္ဒိယနိုင်ငံသားတွေပိုင်ဆိုင်ခဲ့ကြတယ်ဆိုတဲ့အယူအဆပဲဖြစ်ပါတယ်ယနေ့ခေတ်မှာအဲ့ဒီပညာရပ်တွေပျောက်ွယ်နေတယ်လို့ဖြစ်ပေါ်နေပေမဲ့တည်ရှိခဲ့တာကိုထောက်ခံနေတဲ့ယူဆတွေးရှိချက်တွေတည်ရှိနေပါတယ်အဲ့ဒီအတွက်ကြောင့်ယနေ့ခေတ်မြင်တွေ့နေကြတဲ့ပကံပြတွေဟာအဲ့ဒီခေတ်ကယင်ပြန်တွေဆိုပြီးယူဆနေသူများလည်းရှိပါတယ်ယမယနကအဆက်တော်မှာပါဝင်တဲ့စစ်တိုက်ခန်းတွေမှာအသုံးပြုခဲ့တဲ့ယင်ယထားတွေဟာပကံပြပုံစံတွေပဲဖြစ်တယ်ဆိုပြီးပညာရှင်တို့ကဆိုကြပါတယ်ဥပမာဆိုပါစို့မြန်မာခေါ်ကောင်းကင်မှာပြန်ဝဲနိုင်တဲ့ပန်းရထားဟာရှေးခေတ်အခါကရှိခဲ့တဲ့ယင်တမျိုးဖြစ်တယ်ဆိုပြီးယူဆနိုင်ပါတယ်ဒုတိယချက်ကတော့လူသားတွေဟာမနုဿစရုပ်ဖြစ်တယ်ဆိုတဲ့ယူဆမှပေါက်ဖွားလာခြင်းပဲဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း 6,000 ကျော်ကပါရှန်ပင်လယ်ကွေ့ဝန်းကျင်မှာယင်ကြီးတဲ့ခေတ်တစ်ခုကိုထူထောင်နိုင်ခဲ့ကြတဲ့ဆူမာရီယန်လူမျိုးစုတွေထားရစ်ခဲ့ကြတဲ့မှတ်တမ်းမှတ်ရာတွေအရအလူဟာမနုဿစရုပ်ဖြစ်တယ်ဆိုတဲ့ယူဆကနေပေါက်ဖွားလာတဲ့ယူဆပဲဖြစ်ပါတယ်လူသားမျိုးဆက်တို့ဟာနှစ်ထောင်ပေါင်းများစွာအသက်ရှင်နိုင်ပြီးသိပ္ပံပညာအဖြစ်ထိတ်တန့်ရောက်နေတဲ့ဂျိုသားတွေကသူတို့ရဲ့မျိုးပီစားနေကဘာပေါ်မှာရှေးဦးဆုံးပေါ်ပေါက်တည်ရှိခဲ့တဲ့တရဝါတို့ရဲ့ပေါင်းဆက်ဖန်တီးထားတဲ့ဆက်ရုပ်လူသားတွေဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီအတွက်ကြောင့်ဖန်တီးခဲ့တဲ့ဂျိုသားတို့ဟာသူတို့ရဲ့ဆန်းသက်မှုရလဒ်ဖြစ်တဲ့လူသားတို့ရဲ့အခြေအနေကိုတစ်ခါတစ်ခါလာရောက်စစ်ဆေးကြည့်ရှုခြင်းဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီအတွက်ကြောင့်ပကံပြပြန်တွေကိုဟိုဟိုဒီဒီတွေ့ရချင်းဖြစ်တယ်ဆိုပြီးယူဆသူများလည်းအများပြားပဲရှိပါတယ်။အဲ့ဒီအယူဆအပြင်ပကံပြပြန်တည်ရှိနေနိုင်တယ်ဆိုတဲ့အခြားသောအယူအဆတွေလည်းအများပြားတည်ရှိနေပါတယ်။ဟုတ်ကဲ့အခုလိုအဆုံးထိကြည့်ရှုပေးကြတဲ့မိတ်ဆွေများအားလုံးကိုစိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ဗျ။ဟုတ်ကဲ့နောက်အပတ်မှာလဲမိတ်ဆွေတို့အတွက်စိတ်ဝင်စားစရာအကြောင်းအရာတွေဗဟုသုတတွေစိတ်ခွန်အားဖြင့်ဗီဒီယိုတွေကိုဘယ်လိုတင်ဆက်ပေးသွားမလဲဆိုတာကိုစောင့်မျှော်ကြည့်ရှုရင်ကျွန်တော်ရဲ့ channel ကို like share subscribe နှိပ်ပြီးအခြားသူတွေကိုလည်းဗဟုသုတရအောင်မျှဝေပေးဖို့တောင်းဆိုရင်ကျွန်တော်ရဲ့တင်ဆက်မှုကိုဒီမှာပဲရနာခွင့်ပြုပါ